အဲကြောင့်ဘာပဲဖြစ်ဖြစ်သင်လို့ရှိရင်သူဆိုလိုတဲ့အတိပဲကိုရှင်းရှင်းနားလည်အောင်သင်ရမယ်ဥပမာမေတ္တာသုတ်ဆိုတာလူတွေပျက်ရွံ့နေကြတယ်ပျက်ရွံ့နေတဲ့ထဲမှာဒီအမောင်းကဖျားဟောတာမဟုတ်ဘူးယတ္တာနုနုဒရိနိယတ္တာနုဘဝတော့ယက်ခနေဝတ္တဘလူတွေမပြနိုင်ဘူးဆိုတာဝတ္ထုကြောင့်အရာပြောတာနော်ဝတ္ထုကြောင့်အရာဖျားဘယ်ဆာဟောတာတော့ဆိုနော်ဒီကရဏီယမထကုသလေနယန္တတန္တံပရသပိသအရိယဆာဟောတာမေတ္တာဘာဝနာပွားရင်ဘာတွေဘာတွေလိုအပ်တယ်ဆိုတာပြောတယ်ဘာလွယ်လို့ပွားရမယ်လို့သူတို့ပြောတယ်နောက်တစ်ခါမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံပိသဗ္ဗဗုဒ္ဓေတုမာနတံပဝေအပရိမဏံမေတ္တာတုတ်ဟာဒီထဲမှာရွတ်ပါလို့ပြောတာမပါဘူးမရွရဘူးလို့ပြောတာမဟုတ်ဘူးเนาะတလွဲသဘောမပေါက်နဲ့ဖះဟောတဲ့တရားပဲတရားဖြစ်ရွတ်လို့ရနှုတ်တဲ့ရမယ်ကျဲရမယ်ဒီမေတ္တာတုတ်ကိုသေချာနားထောင်ချီမိခင်တယောက်တည်းတဥ္ရိသောသာသမီပေါ်မှာစုပြုံပြီးတော့သူ့ရဲ့မေတ္တာတွေရောက်ရှိသလိုတန်တော်အားတွေပေါ်မှာအဲ့လိုမေတ္တာပွားနိုင်အောင်ကြိုးစားပါလို့ခေါ်တယ်အဲ့ဒါဒီမေတ္တာတုတ်လေးတွေရွတ်ပြီးတော့ပြီးနေတယ်ဆိုလို့ရှိရင်ဒါလူရင်းမရောက်သေးဘူးလူရင်းမရောက်ဘူးဆိုတာသိဖို့လိုတယ်လောက်တာမလောက်တာပြောတာသူဖះဟောတာဘာအတွက်တုံဆိုတာချိလေဘာဝေအပရိမဏအတိုင်းတာကန့်သတ်မရှိတဲ့မေတ္တာတရားကိုဖြစ်အောင်လုပ်ပါလို့ဖះဟောတာအဲ့ရွေးရုံနဲ့ပဲရနေလို့မရဘူးမြတ်စွာဘုရားမေတ္တာပွားခိုင်းတာမေတ္တာသုတ်ဆိုတာနော်အလုံးဝဖះတရားတော်တွေကဘာလုံးဝမယ်ဆိုတာပြောထားတာတည်းကျွဲ့ဘာလုံးဝမယ်ဆိုတဲ့လုပ်ငန်းသဘောထီအောင်မရောက်ဖဲနဲ့ဒီတာမန်လေးနဲ့တည်းရနေသေးလို့ရှိရင်ဒါလမ်းမဆုံးဘူးအကျိုးလည်းအပြည့်စုံရမှာမဟုတ်ဘူးမရနိုင်ဘူးအကျိုးအပြည့်စုံမရနိုင်ဘူးဒါမေတ္တာသုံးယူလို့အနည်းမကင်းဘူးလို့ပြောတာမဟုတ်ဘူးသို့သောသူလုံးဝမဲ့အလုပ်ကိုမြတ်စွာဘုရားမင်းရွရင်တစေတရားတွေကျေးပြီမင်းအဲ့လောက်ဆိုရင်လုံလောက်တယ်လို့ပြောတာမဟုတ်ဘူးခင်ဗျာမေတ္တာပွားပါလို့ပဲပြောတာနော်ရွတ်ပြီးတော့အထိပ္ပယ်အရာကိုလုံးဝမဲ့အလုပ်ကိုလုပ်ဖို့လိုတယ်ပေါ့မလုပ်ဘူးဆိုလို့ရှိရင်ဒီစာဆိုတဲ့အတိုင်းလိုက်တာလို့ပြောလို့မရဘူးအဲ့တော့မေတ္တာသူရွရင်အနည်းမကင်းဘူးလားဆိုကင်းတဲ့စလောက်တော့ကင်းမှာပေါ့ဘာကြောင့်အနည်းကင်းတာတော့ဆိုကိုကမေတ္တာပွားတယ်နောက်တစ်ခါဖះဟောတော့ကမေတ္တာသုတ်ကိုနားရတဲ့နတ်တွေပါတွေကနေပြီးတော့နတ်ကောင်းနတ်မြတ်တွေကနေပြီးတော့လာရောက်ပြီးတော့လှုပ်လှုပ်ချင်းချင်းတရားနာကြတယ်တရားနာတဲ့အခါအော်တိုမက်တစ်ပဲသူတို့ကြောက်မလို့ဟိုတဆေသေးရကြောက်သွားတာကိုယ်ကြောက်တာမဟုတ်ဘူးတခါတလေအဲ့လိုဟာရှိတယ်နော်ကိုယ်ကြောက်တဲ့ထင်နေတာကိုယ်ကြောက်တာမဟုတ်ဘူးအဲ့တော့ကိုယ်ကဒီမေတ္တာသုတ်ကိုရွတ်လိုက်တဲ့အခါဖះတရားတော်ကိုမျက်နှိုးကြတဲ့နတ်တွေလာပြီးတော့နာကြတယ်သူတို့နာတာနဲ့ဟိုကောင်တွေပြေးကုန်သူတို့ချင်းချင်းညာနိုင်နေတယ်သူတို့ချင်းချင်းညာကိုယ်မြင်မှမညာရမှာမဟုတ်ဘူးအဲ့တော့ဆိုလိုတဲ့အဓိပ္ပာယ်တွေကိုတည်တည်ချာချာစဉ်းစားပြီးတော့အဲ့ဒါလုပ်ဖို့လိုတယ်ဆိုတာကိုပြောချင်တာပါပဲအဲ့ဒါမှလူရင်းအဓိပ္ပာယ်ကိုရတယ်လို့ရောမြတ်စွာဘုရားဟောထားတာကြီးမာတာဧထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓလူရခေမိခင်ဟာတဥ္ရိသောသာသမီကိုတဲ့အသက်ပေးပြီးတော့ဆုံးရှုံးသလိုအဲ့ဒီမိခင်ရဲ့မေတ္တာလိုပဲတရားဝါးရေးပေါ်မှာမေတ္တာထားနိုင်အောင်ကြိုးစားပါလို့ပြောတာထိတုတ်တန်ရဲ့ထေပြေရနော်ပြီးတော့နောက်ဆုံးပြောထားတာလေးအကြည့်ဦးဒိဋ္ဌိဟိသအနုဘက်ကမ္မသီလဝါတ္တနေနသမ္ပန္နောဆိုမေတ္တာစံရပြီမေတ္တာတွေပွားပြီးပြီဆိုလို့ရှိရင်လေအယူလွဲသွားရတယ်ဒါ side effect ခေါ်တယ်ဆေးဟာကောင်းတော့ကောင်းတယ်ဒါပေမဲ့တောက်ပါများရင် overdosage နဲ့ပြဿနာတက်သေးတယ်သူကဆေးရဲ့ side effect ဆိုတာရှိတယ်အဲ့တော့မေတ္တာမှာလည်းပဲသူကဘာဖြစ်လို့ side effect ဖြစ်တာတော့ဆိုမေတ္တာပွားတဲ့ပုဂ္ဂိုလ်ကတရားဝါပေါ်မှာပွားရတာလူတယောက်အနေနဲ့ပဲပွားရမယ်တိရစ္ဆာန်အနေနဲ့ပဲပွားရမယ်တရားဝါအနေနဲ့ပွားရတာမေတ္တာပွားတာသူရဲ့အာယုံကတရားဖြစ်တယ်ပြည့်ညတ်မဟုတ်ဘူးအော်လေပရမတ်မဟုတ်ဘူးပြည့်ညတ်ပုံမှာပွားတာအဲ့ဒီတရားချမ်းသာပါစေဆိုတဲ့အနေနဲ့ပွားတဲ့အခါကျတော့
ဘာဖြစ်တတ်တုံးဆိုတရားရှိတယ်ဆိုတဲ့အယူဆတစ်ခုပေါ်လာတတ်တယ်အဲ့ဒါလွယ်မှမှုပဲအဲ့ဒါလွယ်မှမှုကိုမရောက်ပါစေနဲ့ဝိပဿနာတရားအထုတ်တော့မယ်ဆိုရင်တရားရှိတယ်ဆိုတဲ့အတွေးမလွယ်မှပါစေနဲ့အဲ့ဒါကိုဒိဋ္ဌိဉ္စလူပက္ခမှာတရားဆိုတာကိုဖျောက်လိုက်ပါမေတ္တာစိတ်ကိုပဲပြောင်းပြီးတော့ဝိပဿနာရှုလိုက်ပါရှုလိုက်တဲ့အခါမှာဒိဋ္ဌိဉ္စအတုပက္ခမှာဆာအဲ့ဒါတရားကိုဖျောက်ထားလိုက်ဖျောက်ပြီးရင်မေတ္တာတရားကိုပွားပြီးတော့အဲသီလဝါကိုကျင့်တရားနဲ့ပြည့်စုံအောင်လုပ်ပါသဒ္ဒနာတမ္ပဏမဂ္ဂနဲ့အမြင့်နဲ့ပြည့်စုံအောင်လုပ်ပါလို့ဝိပဿနာဉာဏ်မဲ့ကောက်ကောက်သောတပတ္တိမဉာဏ်မဲ့ကောက်ကောက်အဲ့လိုဖြစ်ပြီးတော့သီလဝါတတ္တရိဏတမ္ပဏောကာမေတုဝိနည်းခေတံဆိုတာဒါအနာဂတ်ဆင့်ကိုပြောလိုက်တာဝိပဿနာတရားအထုတ်ရအဲ့ဒီအနာဂတ်ဖြစ်သွားနိုင်သာတုကပတေယပုဏ္ဏရေတိနောက်ထပ်ပရိသေမနေရဘူးဆိုတဲ့ယ ahanan အစဉ်ပြောတာအဲ့တော့မေတ္တာကနေဝိပဿနာကူးသွားတာကိုသင်တာညဆောဗျာအဲ့ဒီမှာရွတ်ကြဟေးဆိုတော့မပါဘူးနော်ဒါမရွတ်ရဘူးလို့မပြောပါဘူးရွတ်ရွတ်ချွတ်ပြီးတဲ့အခါအဋ္ဌိပ္ပယ်စဉ်းစားအဋ္ဌိပ္ပယ်စဉ်းစားတဲ့အခါဘုရားဘာခိုင်းတာလဲရွတ်ခိုင်းတာလားကျင့်ခိုင်းတာလားအဲ့တော့ချင်းခိုင်းနေဆိုချင်းအဲ့တော့ပြောရပေါ့မိုးကုတ်ဆရာတော်ကြီးပြောတဲ့စကားလဲဒီအိဗယ်ဖြစ်မယ်တောက်ဆေးကိုလိမ့်ဆေးလုပ်နေကြတာဆိုပြီးတော့ပြောတဲ့စကားလေးဒါအဲ့တော့တောက်ဆေးကတောက်ကိုတောက်အောင်ပါလေလိမ့်တဲ့ဆေးဆိုလိမ့်လဲလိမ့်ရမှာမတောက်အောင်အဲ့သူကနဲ့သူလှုပ်တဲ့နဲ့ပေါ့အိဗယ်ကတော့တရားတော်တွေထဲမှာအကုန်လုံးအဲ့ဒါကိုဆုလို့တဲ့သင်ထားပြီးတော့ဒီတရားကဆိုလိုတဲ့အနတ္တိဘေရဲ့အကျိုးကျေးဇူးကိုသူဘာမှမရလိုက်ဘူးတဲ့မလုံးသည့်အတွက်ကြောင့်ဘာမှမရဘူးထားကြောင့်ဟိုသင်ယုံသင်ပြီးတော့အတ္တိဘေနားမလည်လို့ရှိရင်ဒါဝေကိုဖမ်းမတတ်ဖက်နဲ့ဖမ်းသလိုဖြစ်လိမ့်မယ်လွဲမှားတဲ့အယူဆတွေရှူလိုက်တာနဲ့တပြိုင်နဲ့သူသင်ထားတာသူသိထားတဲ့ဟာကကောင်းတဲ့ဘက်ကိုဥဆောင်မှုမပြုဘဲနဲ့မကောင်းတဲ့ဘက်တလွဲသုံးချသွားတယ်လို့သူဆိုလိုတယ်နော်အလေးလေး knowledge တိညာရစတင်းဆိုလိုက်တာပြောတာပါပဲနော်မပြည့်စုံတဲ့တတ်ပညာအနေတစ်ခုပဲ